တရားရောက်ကိုချစ်တဲ့ကိစ္စဒါကလူသားဆံမှုတစ်ခုဖြစ်တယ်လင်းမတိုက်ငိုးမရွာသွေးကြောင်မစီပဲကိုကိုကိုအရေးချင်းကြီးတဲ့တည်သွားသလိုထင်မှတ်လိုက်ရတဲ့အခိုက်အတန့်တွေဖြစ်တယ်တဘွာလုံးစုထားတဲ့တိုက်ခန်းနာကျင်မှုလို့ရှင်းရှင်းလင်းလင်းတတ်တရားရစီတဲ့ညာရင်ညာအပြုံးကြီးဖြစ်တယ်အနန်းတို့ရာရင်းလို့စင်စက်မပြက်ကုဘွားတဲကိုစီးဝင်လာကြတယ်အဲ့ဒီလိုကိုကိုကိုရေလို့ထင်မှန်းနေရတာပန်းမွင့်နေအကြီးကြီးနာဖျားတာစပြစ်ထွန်နေတဲ့ခန္ဓာကိုယ်တစ်ခုလုံးနှမြုပ်သွားဝင်ပြစ်လိုက်ကြမိတာမင်းသာမရှိခဲ့ရင်ကို့ဘဝကိုဘယ်အကွက်ဆက်စီရမယ်မသိတော့တာနိုင်လက်တံတွေဘယ်ကိုမှဆက်မရည်သွားစေရောကိုရက်တံမိနေတာညာတိုင်းညာတိုင်းကြယ်တွေကိုကြည့်ပြီးပေးတီအကြာကြီးရွနေမိတာရတ္တအနုဘဝတော်ကနေနိုင်ဇတုကပ္ပတိယပုဏ္ဏရီတိအတိမင်းညနာဘောကအမှဲ့သေးသေးလေးကိုပဲယူဝင်မိတာတရဝါပအေဇံပါစီဆိုတဲ့စုတော်သားကိုထက်ပြန်တလေလေယူမိတာမင်းနဲ့မီကိုတရဝါပောင်းနေရမှာအစာထူရရနေမိတာလေဘောမပြန်နိုင်ဖြစ်နေတာလေလူရဲ့အတွင်းသားတွေကအတန်တွေကိုမင်းအမတ်နဲ့လိုက်ဖန်နေမိကိုကဝိလာငါးကောင်ရဲ့ကြောကုန်းပေါ်မှာအကြီးကုန်းတွေကလုံးထဖို့ထက်မင်းဘယ်မှာလဲလို့လူလူကားကိုတိုက်မိဖို့သူ့ရဲ့စူးတောင်းနေတာမင်းကိုမတိကြိုက်ဖို့ပြည်တန်ရေရဲကြကနေမင်းကိုကာကွယ်ဖို့ကိုချစ်ရတဲ့အကြောင်းအရင်တွေကိုဝေးလာငားတွေမရင်မိဖို့ပင်လေနစ်မြုပ်သွားတဲ့တင်မောပြတ်တကြီးလိုမင်းဘွားတဲ့ကို့ဘွားတစ်ခုလုံးနင်းမြုပ်ပြစ်လိုက်ပြီကျိုးစင်တက်ရမယ်ဆိုလဲဒါကိုလူသားဆံမှုတစ်ခုဖြစ်ရင်ကော့ပြီးတက်ဖို့ကို့ပြစ်တင်မှုတွေကမင်းပွင့်တဲ့အရက်စီပဲအငဲလီလိုဥတည်နေလို့တန်တရာလုံးစာလောက်တော့မင်းချီရင်မှာဘုပ္ပုစုတောင်းနာကျင်ချီမွတ်ပြလိုက်တော့ +8